နောက်ထပ်တင်ဆက်ပေးမှာကတော့ license ရ contractor တွေစုစည်းပြီးတော့အများဝိုင်းကုမ္ပဏီတည်ထောင်မယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်အသင်းဝင်ကုမ္ပဏီပေါင်းအနေနဲ့800ကျော်အထိရှိတဲ့မြန်မာနိုင်ငံက license ရ contractor များအသင်းကနေအများဝိုင်းကုမ္ပဏီတစ်ခုတည်ထောင်သွားမှာဖြစ်တယ်လို့ဇူလိုင်လ1ရက်နေ့က Sky Star Hotel မှာပြုလုပ်ခဲ့တဲ့အသင်းသားစုံကြီးအစည်းအဝေးပွဲကနေသိထားရတာလည်းဖြစ်ပါတယ်အများဝိုင်းကုမ္ပဏီတည်ထောင်မှုအတွက်ဒီတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ခွင့်ပြုချက်ရရှိထားပြီးတော့ရန်ကုန်မြို့တဖက်ကမ်းမြို့တစ်စီမံကိန်းမှာလည်းပါဝင်ကူညီသွားမယ်လို့မြန်မာနိုင်ငံ license ရ contractor များအသင်းရဲ့ဒုတိယဥက္ကဋ္ဌနှစ်ကနေပြီးတော့ပြောခဲ့တာလည်းဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးကလည်းဒုတိယဥက္ကဋ္ဌနှစ်ရဲ့ပြောစကားတွေကိုလည်းတင်ဆက်ပေးလိုက်ရပါမယ်ဗျ။ဟိုအတင်းရဖြစ်တည်လာတဲ့ဒီအတင်းသားတွေနဲ့စုပြီးတော့အများပိုင်းကုမ္ပဏီကိုကျမတို့ဒီတိုင်းဒေသကြီးဆိုရရဲ့ခွင့်ပြုချက်နဲ့ကျမတို့ဆောင်ရွက်ပြီးတော့အဲ့ရနေမှာစီးပွားရေးလုပ်ငန်းတွေဒီရန်ကုန်မြို့တစ်တခုတည်းတည်းမဟုတ်ပါဘူး။တနင်္ဂနွေလုံးမှာရှိရဲ့နိုင်ငံတော်နဲ့ပတ်သက်တဲ့လုပ်ငန်းတွေမှာကျမတို့ပါဝင်ကူညီဆောင်ရွက်သွားဖို့အတွက်ရည်ရွယ်ပြီးတော့လုပ်တာဖြစ်ပါတယ်။အများပိုင်းကုမ္ပဏီကိုမြန်မာနိုင်ငံလိုင်းစင်ရကန်ထရိုက်တာများအသင်းရဲ့အသင်းဝင်တွေနဲ့ဖွဲ့စည်းသွားမှာဖြစ်ပြီးတော့ယင်းနှိမ့်နှံလိုတဲ့သူတွေအနေနဲ့ကတော့ကုမ္ပဏီတစ်ခုကိုငွေကျပ်သိန်း100ကနေပြီးတော့သိန်း3000အထိကိုထည့်ဝင်နိုင်တယ်လို့သိရပါပါတယ်ခင်ဗျာ။ဒါနဲ့ပတ်သက်ပြီးကလည်းမြန်မာနိုင်ငံလိုင်းစင်ရကန်ထရိုက်တာများအသင်းရဲ့တွဲဘက်အတူရင်းမှုနှစ်ရဲ့ပြောစကားတွေကိုလည်းတင်ဆက်ပေးလိုက်ရပါတယ်။ကန်ထရိုက်တွေကလည်းရှိ on ground မှာတကယ်အလုပ်လုပ်နေကြပြီတိုက်ဆောင်နေတဲ့လူတွေကြီးပဲသူတို့ကလည်းတက်နိုင်တဲ့ရင်းနှီးတစ်ခုတွေရှိကြတယ်အဲ့လူတွေကလည်းရင်းနှီးလုံနိုင်တဲ့လူအင်အားငွေအင်အားအချိန်တွေသူတို့ရဲ့အတက်ပညာတွေနဲ့ကျွန်တော်တို့အားစုစည်းတာပါစုစည်းပြီးတော့ရန်ကုန်မြို့ကိုလှပအောင်ဘယ်လိုလုပ်မလဲပေါ့ဒါလေးကိုစီမံစဉ်းစားတယ်ပြီးပိုင်းလည်းကျွန်တော်တို့မန္တလေးမှာလည်းဘယ်လိုလုပ်မလဲတခြားမြို့နယ်တွေမှာလည်းပြောတည်နေတဲ့တိုင်းတွေမှာလည်းဘယ်လိုလုပ်မလဲဆိုရစုစည်းဖို့အတွက်အဓိကထားပြီးကျွန်တော်တို့ကလုပ်ဖို့အတွက်ပေါ့စနစ်တကျလေးလုပ်ဖို့အတွက်ကိုဒီအများပိုင်းကိုထောင်းတာပါရန်ကုန်တိုင်းဒေသကြီးအတွင်းမှာဆိုရင်တော့ license ရ contractor ပေါင်း1200ကျော်ရှိတာဖြစ်ပြီးတော့2016ခုနှစ်ကနေစတင်ဖွဲ့စည်းခဲ့တဲ့မြန်မာနိုင်ငံ license ရ contractor များအသင်းမှာဆိုရင်တော့အသင်းဝင်800ကျော်အထိရှိနေပြီလည်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအပြင်တခြားတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာလည်းအသင်းတွေဖွဲ့စည်းနိုင်မှုအတွက်ကွင်းစင်းလေးလာညှိနှိုင်းတာတွေကိုပြုလုပ်နေရဆိုပြီး